စေလိုရှာစေလိုရှာပါပြောဖို့လည်းကောင်းပါတယ်အားလုံးဆက်ဆုံးနေတွေ့ရအောင်ဟုတ်ကဲ့ကျွန်တော်ဒီနေ့ကအစင်တူအရောင်လေးရောစင်တူပြလာတယ်ပြီးတော့လုံးဝရှင်းရှင်းလေးနဲ့နေရာချက်တည်ရှိတယ်ပေါ့ဒီလိုလေးစင်လာပြတာလေးလည်းကြောက်ပြပါဦးအော်မအားတော့အစော်ကြီးတွေကဟိုကိုကောင်းမြတ်ကိုရှူရှူရှင်းရှင်းပဲလောက်ပါလို့ပြောရပါတော့အမရဲ့အရောင်လေးရတဲ့အချိန်မှာကိုကလည်းသူကလည်းခဲအရောင်လေးဝှစ်ချင်တယ်ဆိုတော့သူ့ကိုကြတော့ကိုမင်းသက်ဆန်ကနေပြီးတော့စီစဉ်ပေးတာပါဟုတ်ကဲ့ပြောပြပါဦးဟုတ်ကျွန်တော်ညောင်ကောင်အစကတည်းကရိုးရှင်းရှင်းပဲကြိုက်တော့ညောင်ဟိုပေါ့ coordinate လောက်ကြတာပေါ့နော်ဒါပေမဲ့သူ့ကိုအယောင်ပေးရွေးပါတယ်ပြီးမှကျွန်တော်ကသူနဲ့လိုက်တာကိုယူပါပါဟုတ်ကဲ့ကျွန်တော်ဥစားပေးတယ်ဟုတ်ကဲ့ဥစားပေးရပါမပေးလို့လည်းမရဘူးနော် director ဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့အမကလာကြည့်လိုက်လာနေနေတာအမငကတ်တော်ပန်မတားတဲ့အကြောင်းလေးရအောင်ပါမိလာမိလာအေးမရှိတာအမမဟုတ်စေတော်ကြပါကြောက်ကြပါအာအမအဲ့လိုမျိုးတွေမကြိုက်တတ်ဘူးစင်မို့ jewelry တွေကတော့ဟိုကန့်လန့်ကြပါရဲ့ဒါပေမဲ့အမအတာဝန်လည်းမယူနိုင်ဘူးတော့သူလည်းရောစရာပတ်သက်မရှိဘူးဆိုတော့โอเคပါကျွန်တော်ကားအများကြီးရိုက်နေအောင်မယ်ပျောက်သွားရင်โอเคပါဒီနေ့တော့ကိုကေကီနာပိတ်တဲ့နေလည်းအများကြီးချင်းချင်းပေးထားတယ်ဟုတ်မင်းသားလည်းလုပ်ဖြစ်နေတဲ့အတွက်ဘယ်လိုလေးခံစားနေကြလဲအကျွန်တော်ဆိုးဆိုးကလေးကပြောနေတိုင်းပဲကျွန်တော်ဘာမှမမျှော်လင့်ထားဘူးပေါ့နော်မမျှော်လင့်တဲ့စိတ်နဲ့ပဲပေါ့ပေါ့ပါပါရောက်လာပါတယ်အာဒါပေမဲ့ဘယ်လိုဖြစ်လာမလဲဆိုကျွန်တော်ကြည့်ရမှာပါ။ဒီမျိုးတရားဘယ်လိုလေးအတိုင်းပဲဖြစ်နေတယ်တကယ်။အကဲမရခဲ့သေးရှိတော့မရခဲ့သေးရှိတော့စိတ်ကိုဘယ်လိုလေးထားဖို့ပေါ့နော်။အာနေအောင်စလုံးကပွဲကြောက်တတ်တယ်အမှန်တိုင်းပြောရင်။အဲ့တော့နေအောင်ဆုံးအဲ့ဒါတော့တူတယ်။အရင်ဒီလိုမျိုးတွေလာလေးလာထားလဲတိတ်မရှိဘူး။အရင်တည်းကရိုးရိုးပဲနေနေရနေအဲ့လိုဒီလိုမျိုးဆိုတော့အားလုံးကလည်းဝိုင်းကြည့်နေမှာဆိုတော့တိတ်တော့ကြောက်တယ်ပေါ့နော်။ဒါပေမဲ့စိတ်ကအတိအကတော့မတော်ဖျားတရားဘက်ကိုပဲသွားတာများရဲ့ဆိုတော့စိတ်ကတော့တန်းနိုင်ဆုံးငြိမ်အောင်ဖျားတန်းနေပဲထိုင်နေပါ့။ဟုတ်ကဲ့ပါမနစ်ကဆိုရင်ပွဲတက်တဲ့ပုံလေးကတကယ်တော့အမှတ်တရဖြစ်ခဲ့တယ်ပေါ့နော်။ဒီနေ့လည်းဒါဘယ်လိုလေးအမှတ်တရဖြစ်အောင်မလဲလို့ဒါပွဲတက်တဲ့အောက်ကြီးနေကြမှာပဲဒီတော့ဘယ်လိုလေးကြောက်ကြည့်လိုက်ခဲ့။ငါကတော့သူတို့ဘာပြောမလဲပေါ့နော်။စောင့်ကြည့်ရပါဘူး။ဟုတ်ကဲ့ပါဒီနေ့တော့ကောအကယ်မီနဲ့ပတ်သက်ပြီးတော့မှဒီကုန်တယ်လေးပြောလို့ရှိလေ။အမဖန်နိုင်ပြောရင်တိချင်တာလေးပဲရှိတယ်။မတို့မြဲပြောတဲ့လမ်းကြောင်းပေါ့။ဘယ်လမ်းကြောင်းကိုမိမောင်းထိုးပြမှာလဲ။အမဒါရိုက်တာဆိုတော့ဒါရိုက်တာစုကိုအမဒါလောက်စိတ်မဝင်စားဘူး။မှန်တိုင်းပြောရင်အက်တာတွေကိုဘယ်သူ့ကိုပေးမှာလဲဆိုတော့တော်တော်စိတ်ဝင်စားတယ်။ဘာဖြစ်လို့လဲဆိုတော့မတို့ရှိမှဒါပရိသတ်ကလည်းနှစ်ခုကွဲသွားပြီ။နှစ်မျိုးတရုတ်ဆောင်တရုတ်ဆောင်ကလည်းနှစ်မျိုးနှစ်နည်းဖြစ်သွားပြီ။အဲ့ဒီခါကျတော့အမတို့အခုလုပ်နေတဲ့တရုတ်ဆောင်ကိုပဲဒီ academy board တွေကရွေးချယ်มาလာဒါမှမဟုတ်လို့ရှင်တစ်ဖက်နီးနဲ့လုပ်နေတဲ့ဟာကိုရွေးချယ်มาလာအဲ့ခါကြလို့ရှင်အမရဲ့အမှုပညာအလုပ်ကတော်တော်ခက်ဖြစ်သွားနိုင်တယ်ဆိုတော့အမနည်းနည်းတော့ဟိုစိုးရိမ်နေပေါ့နော်ဟုတ်ကဲ့ပါအဲ့တော့ဒီအပိတဲ့ပြည်သက်တွေနဲ့ဟိုထပ်လို့ကြမယ်လို့ပြောလေးလာကြကျွန်တော်ကတော့ကျွန်တော်ရဲ့ပြည်သက်တွေဆူတောင်းလာရင်တော့ဂျေဆုတင်ကြောင်ပြောရတယ်ဒါပေမဲ့လည်းကျွန်တော်ရဲ့စိတ်ထဲကရှိတိုင်းပဲကျွန်တော်တို့ပြောပြပါတယ်အာကျွန်တော်တို့တိတ်မမျောလင့်ထားဘူးပေါ့နော်အားအကြောင်းတကယ်လို့မရခဲ့ဒီရှိတော့ဘာမှမဖြစ်ဘူးကျွန်တော်ကြိုတင်ကြောင်ပြောထားပါတယ်ဟုတ်ကဲ့ဒီချိန်မှာစိတ်ကိုအတက်အောင်ဆိုဘယ်လိုလေးတတားလဲအာလုံးစဲရောကျွန်တော်ဟိုပေါ့နော်စိတ်လှုပ်ရှားပါတယ်ဒါတော့ကျွန်တော်ဝန်ခံတယ်အာဒါပေမဲ့ကျွန်တော်စားခြင်းစားပြောထားတယ်လို့မမျောလင့်ထားတော့အရင်ကြီးကျွန်တော်မှာဖီစီးမှုကအရင်ကြီးရောမရှိဘူးဒါပေမဲ့ပွဲရဲ့အချိန်တော့ရှိရပါတယ်ပွဲရဲ့အချိန်မှာတော့နည်းနည်းစိတ်လှုပ်ရှားတယ်ဟုတ်ကဲ့ပါတော့ရသေးခြင်းနဲ့ပြည်သက်တွေကိုဘာကြီးပြောခြင်းလဲခင်ဗျာအော်ကျွန်တော်ပြိတ္တကရရှိချင်တာကတော့ဒါတကယ်ပါဟောပေါ့ဝမ်းသာစရာပေါ့နော်တကယ်လည်းဂုဏ်ယူစရာပါအဲ့ကြောင့်တို့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ပြောချင်ပါတယ်မှန်ပါဘူးအာပြိတ္တတွေကိုရန်ကျေးဇူးတင်ပါတယ်အထူးသဖြင့်ပေါ့လေရရမရရအချစ်မပြေဘူးလို့ပြောတဲ့ဟာပြိတ္တတွေကိုလည်းအရန်ကျေးဇူးတင်တယ်ပေါ့လားဒီလေမိနစ်ကအကယ်ဒမီတက်ရတာနဲ့ဒီနေ့အကယ်ဒမီတက်ရတာနဲ့စိတ်ကစားမှု feeling လေးပြောပြပေးပါဦးအာဒီနေ့ကတော့ကျွန်တော်ကငကားစလုံးပါဘောထွက်ထားတဲ့နေ့ဆိုတော့အဲ့ဒါပုံပြီးစိတ်ဝင်စားဖို့ကောင်းတာပေါ့နော်။အာကျွန်တော်တို့ဟောကျွန်တော်ပြောထားတယ်လို့မျှော်လင့်ထားတာမရှိဘူး။ဒါပေမဲ့ကျွန်တော်တို့အဖွဲ့ရဲ့ဘယ်လိုရမလဲ။အာဘယ်လိုဖြစ်လာမလဲပေါ့။ဒါလေးရောနည်းနည်းပုံပြီးစိတ်ဝင်စားတာ။